tu mali dali ya tu mali tung tung ma khu niya tani ne tung nai khwe shi ba bi tung tung ma twa ayan o ka ngae o in the love you a khu ayan o pa ji ne so lo ai ni le le pyo the tha ya jai la nyu tu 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 ne pyo la saka taik lo pyo dat de tu chang ne la sa ba bi ah ne အာသူ့အကြောင်းလေးဆိုအခုကတော့ကင်ငယ်နဲ့ဒါတအိမ်နဲ့နေရပါတော့ကင်ငယ်အကိုအရင်ရဲ့တမီးလေးပါအဲအခုတနှစ်သုံးလခွဲရှိပြီပေါ့နော်အခုကလေးကနည်းနည်းတော့ပိန်သွားတယ်နေမကောင်းတော့လေအခကြီးရေထွက်လို့နေတူတယ်ကနေမကောင်းတော့မပိန်ဘူးနဲ့ကောင်းတာဘလို့အပြင်းပြင်းလဲဆိုတော့တစ်ချိန်လုံးဆော့ရတယ်အပြော်ရတယ်အခုကမှအဲထိုင်တယ်အတိတိလိုထိုင်မယ်ဟုတ်ပြီဟုတ်တယ်မင်းခုတမီးရဲ့လားဒီမှာဒီမှာမကြီးအဲစကားပြောမှန်းမကြီးအဲဘယ်လိုလဲဆိုတော့ကင်ငယ်အားရဲ့အချိန်တိုင်းသူနဲ့ဆော်တယ်အဲပြီးလို့ရှိရင်သူကအခုကကင်မရာကြောက်လို့ပေါ့နော်တသိမ်းနေတဲ့ခါကျတော့သူနည်းနည်းဒါစကားမပြောတာအဲမင်းကြီးပြောတယ်အဲမြောက်ကလေးမန်ကီကိုဘယ်လိုခေါ်လဲဆိုမြောက်အဲအဲ့လိုလေးပြောတယ်သမီးမန်ကီကိုဘယ်လိုခေါ်လဲမပြောတော့ဘူးတိလားမိုက်ကိုလိုချင်တာမီဝါမီဝါ no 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 baby no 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 okay okay အင်း okay လိုက်ပါတယ်မယူတော့ဟုတ်ပြီတစ်တော့ရိုက်တယ်သူလည်းကြီးလာရင်သူစကားပြောတဲ့လိုင်းရိုက်ခိုင်းတော့မှာအဲဒါပေမဲ့မင်းရိုက်ခိုင်းလဲတော့တချင်းဖွင့်မင်းကဒုံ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 ဆိုတာဘာလို့ဆော့ပြလဲဆိုတော့သူတချင်းဖွင့်မင်းအော်တိုကတာအဲ့တော့တချင်းပဲသူ့ကိုဖွင့်ပြရတယ်စကားမပြောတတ်သေးရဲ့အရွယ်ဆိုတော့လေအဲတချင်းလောက်ပဲဩတော့တော့ sexy ရကြနေပြီဆွတ်ဆက်ပြီးတော့မလေးဘယ်လိုလုပ်မလဲအဲဟုတ်ပြီမလို့အောင် no no သူလိုချင်တာဆိုလက်ညိုးလေးထိုးပြီးတော့ဒီလိုတောင်းတယ်တမိအဲ့ဒါတောင်းလိုက်ပြီးပြီးသူလိုချင်တာဆိုရင်တမိအဲ့ဒါမကန်ရဘူးနော်ဆိုရင်တော့လက်ကလိုက်လောက်တိုင်း no no ဆို no တဲ့အဲ့လိုလိုက်လောက်မကန်နဲ့နော်no တဲ့အဲ့လိုလောက်တယ်ဟုတ်တယ်မလားနော်သူဘာလို့ကြဲတော့အကုန်စားတယ်ဟိုနေမကောင်းရင်တော့တော်တော်တော်ကျွေးရခက်တယ်ဒါပေမဲ့အခုအရန်ကိုစားတာအရန်ကိုစားတာဆိုတာဟိုဘယ်လိုပြောရမလဲထမင်းတပုတ်ကန်ဆိုကန်နီကထမင်းစားနေပေါ့နော်မုတ်တရားရှောက်စားတယ်ကန်လေးကအဲ့လိုမျိုးတော်တော်စားရဲကန်နီနဲ့တူတူလောက်ကိုစားရဲအကက်တယ်ကက်တယ်သူချစ်တယ်အဲအင်ကြီးရဲလဲထားရဲပို့ချစ်တယ်အမြင်လိုက်ချင်လို့အင်ကြီးရဲလဲထားလိုက်ပြင်းထားရဲပို့ချစ်တော့ဝဲရီးနေတယ်တော်တော့အဲ့လိုအမြဲပေါ့နော်သူရိုက်နိုင်တဲ့ဟာလေးဆိုတော့အဲ့လိုမျိုးအမြဲခေါ်ရိုက်တယ်ဟဲ့ကဟဲ့ဟုတ်ပြီချစ်တဲ့အချက်ကအဲ့လိုခုနလိုပေါ့နော်သမီးလေးမကြရဘူးဆိုအဲ့လိုခေါင်းလေးညိတ်အဲ့လိုပြီးဒီခါလေးကြရဲကန်နီရောအဲ့လိုမျိုးခေါ်ရဲသူကလာတဲ့လာဆိုပြည့်အာဘွားပြည့်ရဲ့အဲ့လိုတကတော့တော့လူကြီးလိုလေးသိရမလားဟိုပြန်အသေးရအောင်လုပ်တာကိုကအသေးမရဘူး तू ကလန်လာဆိုပြီးလန်နေတယ်ဖြောင်းပြန်ပေါ့အဲ့ဒါလေးရောတက်တယ်ပဲရမရခုအောင်ကြည့်ရတာတော့ तू ဖက်နယ်လေးကြည့်ပြီးလှလှတယ်ပြင်ကင်းနေအဲ့လိုဒီလို accessory jewelry ဝတ်ထားရပို့ဆိုးရဲ့အဲဒီလိုမဟုတ်ဘူးပြုတ်ပြုတ်ပြည့်ပြည့်ဝတ်ထားလို့ရှိရင် तू ကလက်ညှိုးထိုးရလှလှတယ်ပြီးသူ့ကိုပေးလိုက်ရင် तू လက်စွတ်ဆိုလက်စွတ်နေရလိုက်စွတ်တယ်ငကဲဆိုနားနေရအဲ့လိုလေးတက်တယ် तू အဲ့လိုအမြဲလုပ်တယ်ဒီရယ်ပဲရောက်သေးရယ်ပဲများနေပြီးရင်အဲ तू ကကြည်တီထဲကသူလည်းကြီးလာရင် DJ တယောက်ဖြစ်မလားအဆိုတော်ဖြစ်မလားတခုခုပေါ့နော်လို့ဆိုတော့ဩတချင်းတန်ကြာတက်တာလှုပ်နေတက်လားအာတချင်းတန်ကြာအဲ့လိုမျိုးလှုပ်တယ်ပြီးရင်အဲဒါရောက်မှပြောရယ်ပေါ့နော်ဘိုက်ထဲမှာနေရတဲ့အဲ့လို तू ကကနေ DJ တီးရဲ့အခမ်းအနားရောက်ပြီဆိုလို့ရှိရင် तू ကလှုပ်တာတဲ့ DJ တချင်းကြာတာနဲ့ပေါ့နော်အဲ့တော့ तू DJ ဖြစ်မလားအဆိုတော်ဖြစ်မလားကြီးလာရင်တော့နည်းနည်းတော့ဇာတော့ရှိတယ်အဲ့တချင်းတန်ကြာနဲ့တော့တွေ့လို့ပဲအာပြောတာပြောကဲနေကလေးအရင်ချစ်တယ်ချစ်တော့အဲ့လိုဟိုစဆမွေးကဆရာမှမနော်ရုပ်ဆူဆူလေးပေါ့နော်ဒါကလေးတန်းမွေးကဆရာရုပ်ဆူဆူတတိလေးနဲ့အဲ့လိုမမြဲလေးအဲ့လိုမနေဒါပေမဲ့နီတာရဲလေးအဲဒါပေမဲ့ကွတူကဆိုတော့လေပျော်ရအိမ်ရောက်လာပြီဆိုတာနဲ့စေးုံကကြတော့အတရက်လောက်ခဏလောက်ပဲသွားတာပေါ့နော်သွားပြီးတော့အိမ်ရောက်လာတာအရင်ပြောအာငါအဖော်ရပြီဆို